แม่ตะมีกะเลสายเยตูมีแน่แม่มวยมะนี่กะงုံเนติ2สีป่วนเล2ป่วนดีนี่ป่วนบีมะนัดซอซอปั้นนุหยอง2สีเล2ป่วนโกเมียนย่าร่อสึกเอจันละติดีนี่ซีเดตวามีป้ายหยองเปยสะลีเมียเวมีလူလောကရဲ့ရောက်လာတော့မဲ့သမီးလေးအတွက်အင်ကြီးပေါင်းမီလေးတွေချုပ်ရမည်။ကြည်ရဲ့ဘာလို့သမီးလေးပဲဖြစ်မယ်လို့တွေးရတာလဲ။တားလေးရောမဖြစ်နိုင်ဘူးလား။မောင်မသိပါဘူး။သမီးလေးမွေးမယ်ဆိုတာတေချာသိတာပေါ့။မိခင်တွေမှာမမြင်ရတဲ့စိတ်ဆွမ်းအင်တွေရှိတယ်ဆိုတာမောင်သိရဲ့လား။မောင်ကတော့ကြည်ကိုအနိုင်လူပြောတာတွေမလုပ်တော့ပဲကျင်းနဲ့ပြုံးနေတာကြည်ပြီးရုံးကိုထွက်သွားတယ်။ခန်းစည်းလိုက်ကာတွေကိုလဲရမည်ပန်းနုရောင်လေးများမဟုတ်ရင်တော့အဝါရောင်လေးဖြစ်စေခြင်းသည်နုနုနဲ့နဲ့အရောင်လေးတွေကိုရွေးနေမိပေမဲ့သမီးလေးတအားနုနယ်မှာကိုတော့စိုးလာသည်နှင်းစီပွင့်လေးလိုလှစေခြင်းသလိုထိုက်တဲ့စူးလေးတွေလည်းသမီးမှာရှိနေစေခြင်းပြန်သည်လူလောကဆိုတာအလှပတွေကြီးပဲမဟုတ်ဘူးဆိုတာသမီးလေးသိစေခြင်းပါသည်ကြည်ရဲ့ဆုံဆုံလေးပူနေသောဘိုက်အတွင်းထဲမှာသမီးလေးသည်အပြင်ကိုထွက်ဖို့အမဲလိုလိုရုန်းကန်နေသည်သည်တော်ကြနေတထောင်စစ်လေးလိုလိုတော်ကြနေဒူးစစ်လေးလိုလိုဘာလေးမှန်းမသိပင်မဲ့ကြည်ကတော့သမီးလေးရဲ့တကူလုံးကိုမြင်မှုပြီးအသေးစိတ်သိနေသူလိုပြောတတ်သည်အိုးအိုးသမီးလေးရဲ့ဒူးကောင်းလေးပါလားနေပါအောင်သမီးရဲ့သမီးအပြင်ရောက်ချိန်မတန်သေးဘူးသမီးအပြင်ရောက်ချိန်တန်ရင်မိမိတို့ကသမီးလေးကိုအပြင်ပေးထွက်မှာပေါ့ဒါကိုလေမောင်ကပြောချင်ပြန်သည်ကြည်ကလည်းလှုပ်ပြန်ပြီကွာခလေးကဘာနဲ့ထိုးနေမှန်းသေချာသိလို့လားဒူးလားတထောင်စစ်လားခေါင်းနဲ့ပဲတိုးနေတာလားကြည်ကသမီးလေးနဲ့တနည်းကုန်အတူနေရတဲ့သူပါမောင်ရဲ့သမီးလေးတကူလုံးကြည်မသိရနေရကိုမရှိတာတခါတခါတော့သမီးလေးကစိတ်ပူရလာအောင်ငြိမ်နေတတ်သေးသည်ထိုအခါမျိုးဆိုရင်ကြည်ကပြနေကြတားဖွားစရာဝင်မစီပြေးပြီးမျက်နှာငယ်ဖြင့်သမီးလေးအကြောင်းမေးရသည်သမီးလေးကသမီးလေးဝိမဲ့အင်ကြီးမှာခြိပန်းပွင့်လေးတွေလည်းထိုးရသည်သမီးလေးကပန်းပွင့်လေးတွေကိုချစ်သူဖြစ်သည်ပန်းပွင့်လေးတွေထိုးနေစဉ်ဆိုပါကကြည်ကြီးစိတ်တွေရှင်ပြနေတတ်သည်ဒါဟာသမီးလေးလည်းသဘောကျကြောင်းသိတာနေတာပဲမဟုတ်လားသမီးအတွက်ခြေအိတ်သေးလေးကိုတော့သမီးလေးဖွားဖွားကချုပ်ပေးသည်ခြေအိတ်ပန်းစီရောင်လေးမှာလက်ပြလေးတစ်ကောင်ပါတော့ជីជីကတစ်ချိန်မှာသမီးလေးဟာလက်ပြလေးတွေလိုပဲသူ့အနာကပြန်ထွက်သွားတော့မှလို့ကြိုတွေးပြီးငိုချင်တယ်လို့လို့ဖြစ်ရပြန်သည်ညကသမီးကိုအိမ်မက်မက်တယ်လို့ជីကပြောရင်တော့မောင်ကမျက်မှောင်ကျုပ်ကကြည့်ချင်သည်အိမ်မက်ထဲမှာသမီးလေးရဲ့စပင်နုနုလေးတွေနှကန်းပါပါလေးနဲ့ပေါပေါပေါလေးအကြောင်းជីကပြောရင်တော့မောင်ကယုံကြည်တယ်လို့လို့ဖြစ်လာတတ်သည်သမီးရဲ့နေရွက်မှာသူ့လိုမဲ့ပါသလားလို့ပင်မေးတတ်တာမျိုးရှိလာတော့ကြည်ကပင်ရေရပြန်ပါသည်။မောင်ကလည်းကွယ်နေရွက်ထီတော့ကြည်မကြည့်ခဲ့ရဘူး။နောက်တစ်ခါဆိုသေချာကြည့်ထားပါမယ်လို့ဆိုရင်တော့မောင်ကရှက်ပြုံးပြုံးတတ်သည်။မောင်ကတော့ဗာလေးမွေမွေသူနဲ့သူစေချင်တယ်လို့အတ္တကိုထုတ်ဖော်ပြောသည်။ကြည်ကတော့သမီးလေးကိုဘယ်သူနဲ့မှမသူစေချင်ပေ။သမီးလေးတွင်ကိုယ်ပိုင်အလှများရှိစေချင်သည်။သမီးလေးအတွက်ပုံမြင်လေးတွေလည်းစုရသည်ကပလိမ့်မကြီးပုံမြင်မှတ်နှင်းဖြူလေးပုံမြင်နှက်ချေးထူကြီးတို့ရဲ့ပုံမြင်ပုံမြင်လေးတွေဖတ်ရင်သမီးလေးကိုအပြင်မှာတကယ်ပင်ဖတ်ပြချင်လာပြီထိုအခါမျိုးဆိုရင်သမီးလေးကမျက်လုံးအဝိုင်းသားနဲ့များနားထောင်နေလိမ့်မလားသူမသိသည်များကိုတွတ်တွတ်နဲ့မေးနေလိမ့်မည်လားသမီးလေးမှာရဲရင်သောအသွေးခေါများလည်းရှိစေခြင်းသည်သမီးဘဝအတွက်အတိုက်ခိုက်ဟုသမျှမရှိရအောင်ထားကျင်သောညာမပြောနိုင်သောကံကြမ္မာကြောင့်မိသမီးလေးစိတ်ပြက်အာရွံ့ရသည်များအဖြစ်မခံခြင်းပါတဘာဝတရားကိုလည်းသမီးလေးချစ်မြတ်နိုးတတ်အောင်ကြည်ကလှုပ်ရအောင်မည်သမီးလေးရဲ့လက်များဖြင့်သစ်ပင်ပန်းပင်လေးများစိုက်စီရမည်အသေးပွင့်လေးများကိုလည်းသမီးကိုယ်တိုင်ဆွတ်ယူစေခြင်းသည်ဘိုက်ဆနာတဲ့အချိန်ရောက်တော့ကြည်ကသမီးလေးအတွက်ရည်စူးထားတဲ့အနှီးထုတ်လေးတွေကောင်းစွလေးတွေခြိစွလေးတွေကိုစုဆောင်ရသည်မေတ္တမီလေးလူလောကရဲ့ရောက်ရောက်ချင်းမိခင်ရဲ့မေတ္တာတရားနဲ့ကြိုဆိုခြင်းသည်ကြည်သည်ဆေးရုံရှိကတင်ပေါ်တွင်နာကျင်စွာလဲလျောင်းရင်းညီးတွားနေမိသည်က
ជីជីအနာတွင်တစည်းစည်းမိသားများလဲကြားနေရသလိုလိုစိတ်ညစ်ညူရသည်ထိုချိန်ကာလများသည့်ရှေးလျားလွန်းသဖြင့်ကြည်မှာစိတ်မရှည်နိုင်စွာဖြစ်ရသည်အမေကဖျားစာရီရွတ်ပေးနေတော်လဲမောင်ကကြည်လက်ကိုကင်ကအပေးနေတော်လဲကြည်သည်နာကျင်မှုကိုပြင်းထန်စွာခံစားနေရစေဖြစ်လေသည်ကလေးတယောက်မွေးတာထိုများလောက်နာရသလားဟုကြည်ကစိတ်ဆိုးခြင်းသည်သားဖွားစရာမှမလာသေးဘူးလားဟုလဲခဏခဏဒေါသဖြစ်ရပြန်သည်တမီးကလေးကိုကြိုဆိုဖို့ကြည်ကြည်ဤစိတ်ကောင်းများဘယ်ရောက်နေပါသမီးတညလုံးအပြင်းထန်နာကျင်ပြီးနောက်တရက်မနက်9နာရီတိတိတွင်ကြည်သည်တမီးကလေးကိုအောင်မြင်စွာမွေးဖွားပြီးလေတော့သည်မိခင်ဝမ်းထဲမှကြွက်ခါစားတမီးလေးကိုသူနာပြုစရာမကယူလာပေးချိန်မှာတော့ကြည်ကမျက်ရည်တွေကြားမှပြုံးမိပြန်သည်တညာလုံးနာကျင်စွာဖြင့်လူလိန်ခဲရသောကြည်မှာခုတော်လေသမီးကလေးကိုကြည်၍မဝဖြစ်နေရပြန်သည်မောင်ကိုပင်ခတ်တိုးတိုးဆိုမိသေး၏တွေ့လားကြည်ပြောသားပဲသမီးလေးကဘလောက်လှလိုက်သလဲမောင်ကဟုတ်ပါကွာဟုဆိုကပြုံးနေသည်မှာလှဝန်းကြည့်တတ်ပင်ตาနေပြန်သည်ကြည်သည်သမီးကလေးဘက်ကိုငဲကြည့်လိုက်ပြန်၏သမီးလေးကတော့မျက်လုံးလေးများနှက်ခမ်းလေးများကိုစေ့ပြီးကြည်ပေးမှငြိမ်ငြိမ်လေးရှိနှင့်သည်သမီးလေးနဲ့ရင်းနှီးပြီးသားမို့သမီးလေးကိုနှိုးပြီးမနှုတ်ဆက်တော့မျက်စိထဲမှာတော့မိသမီးလေးသည်ကြယ်ပွင့်ကလေးပန်းပွင့်ကလေး